အာဒီကလေးခုတယောက်ကိုဆုံးပြတ်တော့မယ်ဆိုလို့ရှိရင်ဒါမျိုးသမီးတွေပေါ့နော်အမဆောဆောကပြောသလိုပဲအဆင်မပြေတဲ့ဟာတွေအများကြီးတော့ရှိကြတာပဲအင်တာရေးလူမျိုးစီးပွားရေးအများကြီးအဆင်မပြေတာတွေရှိကြတယ်ရှိပေမဲ့လည်းကိုယ့်ရဲ့မိမိရဲ့သားသမီးတယောက်ကိုတော့ရင်းရဲဆက်ဆက်တော့မဆုံးပြတ်ပါနဲ့လို့အမပြောချင်ပါတယ်ဒီကနေလည်းတောင်းပန်ပါတယ်အမကတော့ဟိုညီမလေးကိုမဟုတ်လို့လည်းမဟုတ်ပါဘူးအမကလည်းဒီနေ့ကလည်းမဟုတ်ရင်လည်းအဓိကတော့မတောင်းပန်စေချင်တာမဟုတ်ပါဘူး။ဟိုကလေးအတွက်အမပြောတဲ့အချက်လက်တွေပေါ့အဲ့ဒါလေးလိုချင်တာပေါ့။ဥပမာသူဖိတ်လွတ်သွားရဲဆိုရင်ဆက်လွတ်သွားရဲဆိုရင်အဲဒီဟိုပေါ့ဟိုစိတ်ကျမ်းမာရေးရဲ့အထောက်ခံချက်ပေါ့။နောက်ကလေးအတွက်ဘယ်လိုအမခံချက်တွေပေးမလဲ။ဘယ်လိုခံဘယ်လိုခံဝင်ကတိတွေပေးမလဲ။နောက်ကလေးရဲ့အဲကြီးပြင်းမှုပေါ့နော်။အာဒီကျမ်းမာရေးအကုန်လုံးပေါ့။ဒါတွေကိုတို့ဘယ်လိုမျိုးတောင်းဝင်ယူပေးမလဲ။အဲဒီမိခင်မမတောင်းဝင်ရှိတာမဟုတ်ဘူး။ဒီမိခင်ရဲ့ဖေမေးတွေဟာလားတို့ဘက်ကအဖေမေးတွေတို့ရောလူကြီးတွေရောဘယ်လိုမျိုးတွေတောင်းဝင်ယူပေးမလဲဆိုတော့အချက်လက်တွေပဲမလူချင်း။အဲ့ဒါကြောင့်လည်းအဲ့ဒါမှလည်းကလေးတွေကဆက်ပြီးတော့ရှင်သန်ဖို့ရအောင်စိတ်ချလက်ချနဲ့မမတို့ကပေးနိုင်ပါလိမ့်။ဘာလို့လဲဆိုတော့ဟိုကလေးတယောက်ကိုပဲမကြည်တာဖြစ်တဲ့အတွက်ကြောင့်မလို့အမဒါလေးတွေတောင်းတာပါ။အခုတို့ဘက်ကနေပြီးတော့အမကိုပထမဆုံးလာတောင်းမှန်နေလာတောင်းမှန်နေဆိုတော့အမကတော့အဖြေမှန်အခုက baby blue ဖြစ်တယ်ဆိုတော့မိခင်ကြီးရဲ့အဲပေါ့နော်ဟိုဖြစ်တတ်တဲ့ဟာတွေရှိတယ်အဲ့ဒါလည်းမလက်ခံပါတယ်ဒါပေမဲ့ဒီ main ကလေးอ่ะပေါ့နော်ဟိုဒီနောက်ရကြတော့အမကသူ့ဖြစ်တယ်မဖြစ်ဘူးအမတခုမှမဆွဆွဲပါအောင်အဲသူ baby blue ဖြစ်တာလည်းဖြစ်ချင်ဖြစ်မယ်ဒါပေမဲ့အမကနောက်ထပ်တစ်ချိန်ထပ်ပြီးဖြစ်သွားခင်ဒီကလေးဘယ်လိုလုပ်မလဲဆိုတော့ဟာအဖြေတခုပဲအမလိုချင်လားဆိုတဲ့အခါကျတော့ဒါတို့ baby blue မဟုတ်ဘူးဒါတို့ရဲ့မိသားစုအမအဲ့နေတည်းကပြောပါတယ်တို့တို့ကလည်းမိသားစုပြဿနာခက်ခဲနေရှိကောင်းရှိလိမ့်မယ်အဲ့ဒီဟာရဲ့အဲဖြစ်တဲ့အခါမှာသူ့ရဲ့စိတ်ထွက်ပါပေါ့နော်ဒါတွေကတော့လူပါလူတိုင်းမှာစိတ်ဖြစ်စီမှုတွေရှိကြတာအမလည်းဒီလိုမျိုးပြောမယ်ဆိုရင်အမလည်းအယောက်60အခုပေါ့60ကျော်သွားပြီပေါ့နော်တို့ရဲ့မိခင်ဖြစ်ထွက်တဲ့အမမှလည်းဟိုစိတ်ထပ်ပေါက်တွေမွန်ကျက်တာတွေအများကြီးရှိတယ်။အဲအဲ့လိုမျိုးစိတ်ထင်တိုင်းလုပ်မယ်ဆိုလို့ရှိရင်ဒီကလေးတွေကနာခဲ့ဘူးလို့လှုပ်လှပါတယ်လေ။ဆိုတဲ့ဟာမျိုးလေးပဲမှဖြစ်စေချင်တယ်။အဲ့တော့သူတို့တွေအမကိုလာပြောပြတယ်အဖြစ်မှန်ကိုရှင်းပြကြတဲ့အခါမှာဟုတ်ပြီအမကတော့ပြစ်မှန်ရှင်းပြတယ်။အမတယောက်လည်းလက်ခံလို့မရအောင်ဒီကိစ္စကတနိုင်ငံလုံးနဲ့တည်တယ်အကုန်လုံးလည်းတည်တဲ့အခါကျတော့အမကတော့ဒီကလေးကိုဟုတ်ပြီသူတို့ဘက်ကအမခံချက်တွေနဲ့အမကိုဝန်ခံကတိတွေနဲ့စာရစာတမ်းတွေနဲ့တို့လုပ်ပေးမယ်။လုပ်ပါမယ်။ဆိုတဲ့ဟာမျိုးတွေအမကပြောတယ်အဲ့ဒီအချက်လက်တွေလည်းပေးတဲ့ခါကျတော့အမကတော့ဂေဟာမာတော့အမကပြန်မပေးချင်ဘူးအမတို့ရဲ့ဒါအဖွဲ့အစည်းတွေအမပေါ့လူကြီးတွေရဲ့အရှိမာပဲအမကပေးချင်တယ်အဲဘာသာကလေးတယောက်ရဲ့အသက်နဲ့လည်းဆိုင်တယ်လေပြီးတော့အမကဒီလိုပေးလိုက်ပြီးတဲ့ခါကျမှပြဿနာတစ်စုံတစ်ရာတက်တာလည်းအမမပြောချင်ဘူးဆိုတဲ့ခါကျတော့အမတို့လူကြီးတွေကိုစတင်တယ်ဟိုဒါပေါ့ဒီပေါ့အမတို့ဒီကလေးတွေကလေးတငယ်ဆောင်းရှောင်းရေးဥပဒေနဲ့ညီတဲ့အဖွဲ့အစည်းတွေပါတယ်အဲပြီးတဲ့ခါကျတော့ဒါအာလူမှုဝန်ထမ်းတွေပါတယ်အမျိုးကြီးအများကြီးပဲเนาะပြီးတော့ခါကျတော့ဒီတောင်တကုံဘက်ကဆိုတော့ဒီခရိုင်ကအာအုပ်ချုပ်ရေးမှုတွေလည်းပါတယ်အမျိုးဆိုအများကြီးပဲပေါ့เนาะလူကြီးအများကြီးပါတယ်အရှိမမအမသူ့ကိုကတိတွေပေးခိုင်းတယ်ခံဝင်ကတိတွေထိုးခိုင်းတယ်လက်မှတ်တွေထိုးခိုင်းတယ်စားရစားတမ်းနေနဲ့အမကလေးကိုပြန်ပြီးတော့ပေးအပ်ခဲ့ပါတယ်အဓိကတော့အမလည်းဝမ်းသာပါတယ်အဓိကတော့အမဒီကလေးကိုဟိုမင်းနဲ့ခွဲချင်တာမဟုတ်ပါဘူးသူတို့စိတ်ထဲမှာလည်းတချို့ချို့တော့သူတွေကလည်းအမကိုဟိုမုန်းချင်လည်းမုန်းပါဘူးเนาะအမကတော့ဘလူးဆိုင်းပြပြတော့အမတိကတော့မှခလေးကိုအမင်းနဲ့ခွဲချင်တာမဟုတ်ခလေးတွေရဲ့အနာကပ်ပေါ့နောက်ထပ်အခုလိုပဲစိတ်ဖိအားအများကြီးမိခင်နေဟလာအိမ်တော်ကြီးအဆင်ပြေတာရှိမယ်စီပွားရေးအဆင်မပြေတာရှိမယ်အိမ်တော်ကြီးတွေအဆင်မပြေလို့အဲ့လိုမျိုးမုန်းချက်တဲ့တိုင်းလာခလေးကိုဒီလိုမျိုးစိတ်လွတ်ပြီးတော့ပြီးမယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ဟာမျိုးလေးတွေနဲ့မဖြစ်စေချင်ဘူးပေါ့ဒါကြောင့်မှဒီလိုမျိုးလေးတော့ကလေးမိခင်နဲ့အိမ်မိသားစုပေါ်မှာမကိုင်နေတဲ့လူမျိုးအခုချိန်မှာပေါ့နော်စိတ်ပေါ်ရတယ်။အော်သူတို့ကလေအခုမိသားစုဟိုစုံစည်းပြီးတော့တွေ့တယ်မိခင်ကလေးမိခင်ကလည်းပထမအောင်ဆုံးမအောင် live တဲ့ပုံစံမျိုးမဟုတ်တော့ဘူး။သူ့မှာလည်းကလေးကိုမြင်ရတဲ့အခါမှာသူဟိုပေါ့နော်မိခင်စိတ်လည်းဖြစ်မှာပေါ့။အမသူတို့ပြောပြရလေသူတို့ဝမ်းကနေကျွတ်တယ်ကလေးတရားအမတို့ဆိုဝမ်းကမလွယ်ဘဲနဲ့မွေးထားတယ်ကလေးအရောက်ပေါင်းများများစွာအာတူတော်စင်းတဲ့ကလေးတွေမဟုတ်ဘူး။အော်မတထောင်သားသမီးတွေဒီကလေးတွေပေါ်မှာတော့မမတို့ကဒစိမ့်တွေမမတို့ရမှာမဟုတ်ဘူးเนาะမမတို့စီမှာရှိတယ်ဝန်ထမ်းတွေဆရာမတွေအကုန်လုံးကကိုယ့်ရဲ့ရင်ဝယ်သားသမီးတယောက်လိုမျိုးမေတ္တာထားနိုင်ကိုယ့်အမိဝမ်းကျစ်တယ်မိခင်တယောက်ကောင်မိမေတ္တာမထားနိုင်ဘူးလားဆိုတဲ့ဟာမျိုးလေးတွေမမတို့ပြောပြတဲ့အခါမှာ
tu leh nana ya leh. Biar kerja, kalau itu yang kami tu mesti ada tu pelbagai susun, tu pelbagai faham yang ada pelbagai susun. Jadi, mahu jadi tu jadi juga. Oh, pelbagai susun ni biasa sih ada juga, malay pun dah ada. Di kia mahu nak kiri aja panggung lah benda itu, tu orang dia tanya ni sih ada sih ada. Mahu dah pelari kan dah. Tapi kau mana pergi nari, no? Oh, kau macam ni lupa le, kau ye macam ni ni, ayah ayah macam biasa mah. Di kalau mibah ni ni le, kelih le, kau mah, mah, mah jauh mah, kelih ni macam ni kau ni le. Tapi melu, pih di, dia dia jauh pih lah le, kelih ni, pih susah susah je ni, seni mah di lu jauh di tang bi lah. Mibah macam kelih so, mah macam si si mah, mibah kelih ni ah, belau be biasa mah le, be biao biao. Yo, mungkin yang semua orang mesti semua, bila kerja, malu mah yang cawasai sih, cawasai orang malu ni aje biasa ni, so bila kerja lor dia malu ni le, mah esya malu ni suruh sih, ni tejar lah ni, esya malu ni aku nak kau tu le, senyul le, senyul le so, kalau ni papa kerja terus je, malu ah, mah di kalau ni dia awak sabi di tang le ya, kalau ni so, nampak. Oh, sekarang yang ni dah mak, mak pergi sini. Lepas tu semua sembuh. Mak ye, sejauh itu luar. Like, oh, mak di luar train tu luar dua lah. Aiyah itu luar, aiyah pengsan dah pun luar ni kahaja. Tu luar ni kahli papa. Nenek ni mak, oh, so dia makan. Tu luar ni lembu. Di kahli oh saya kahli ya. Tapi kuku dah ada sembuh apa ni? Oh, di kahli yang aku tu cing. Biar biar mak kahli, sana kahli ya. Oh. Kahpian biar mereka lihat orang sepiam, tapi lu dah dia ok deh, ni ni weh, ngah game weh, so cuti apa mereka leh, oh, gua chi deh, chi deh, lah, tu aku malu sama chi deh, so lingai ya boh, no, aje mah, sekarang tu biar deh, tayang sen boh, tayang sen boh, alam yang lihat deh kahcara, tayang sen ada piala boh, lingai. Kali ni saya ular macam ni deh, jangan beli deh, cuma, no, jangan bayar sen deh, no, kalau macam. Kau bang bang sen ada lah ni. ปางเสียงนี่แต่ละเลยจำมาเลยเลยเสียชายาบีดังแม่เออจะเชิญเราเปลี่ยนยามมาปะส่วนใหญ่ข้าจะรอโอ้กู้สีมาจู่ๆเลยยาเลยเชิญเลยเดือนมาทะเลจะมาดูแต่กางมอนตัวเลยปีเดียข้าจะรอโอ้ตื่นเรียนเลยปะเนาะโอ้ปีเดียเลยพี่ตัวเลยข้าจะรอมาไอ้ยังกู้ตัวเลยนะปีที่พี่ไปพี่ยังอยู่เลยเหรอมาข้าจีว่าทำไมเราถึงได้เชิญข้าจะรอเพราะฉะนั้นกู้เราจะไปยังพี่เดียรอยังเช่าเสียชิ้นเช่าเสียมาตัวเย่ โอ้แบกเราตีเรื่องอะไรพิเศษเนี่ยเราไม่ให้บ่เลยไอ้มาหรือส่งไปดูคลินิกเนี่ยคลินิกเอ้ยเล่นชีเลยแต่เช้าเนี่ยคลินิกเล่นชีแต่ไม่ใช่เป็นเนี่ยที่ส่งมาเนี่ยคลินิกเล่นชีชีเลยข้าจะรอไอ้เรื่องมีคลินิกอยู่มาพิเศษจริงอากูอุปมาโอ้มันเนี่ยลาบีเนี่ยคลินิกสุดๆใช่ไหมถ้าเรื่องมีคลินิกกำมาเนี่ยแต่ไม่พิเศษเลยใช่เรื่องคลินิกบ่เนาะตัวสกังขนาดใหญ่เรื่องมีกำมาเนี่ยทำอยู่เลยมาหรือว่าสร้างเสาไปอ่ะ ทำอยู่เลยเนี่ยส่งไปตัวคลินิกนะจ๊ะมาดูเพียงอู้ดีนี่ลาบีเนี่ยคลินิกส่งลูกชิ้นเนี่ยแต่ถ้าดูไปมาสร้างเสาไหนลูกสร้างเสาไปอะไรฟิลิ่งเนี่ยมีบ้างอะไรชี้เนี่ยไม่รู้จริงหรอส่งไปตัวไปหรอมาเยอะหลายคลินิกจ้าฟิลิ่งจ้ามาดูเพียงอู้แต่ตั้งนานแล้วเนาะเพราะว่ากูตั้งที่เรื่องมีสร้างเสาไม่ต้องชิ้นตั้งนานแล้วเดี๋ยวมีสร้างเสาอ๋อชี้ยังตั้งเนี่ยจีบเอาตัวเอกูตัวคลินิกจีบเอาส่วนตั้งนานกว่าแล้วเดี๋
มากี่ยามาสุดรอเอ้ยบอกเลยถ้าเลยจะมีว่าเนี่ยจีเมสุดเลยเช่นเนาะมาวันตาบาร์เลยคลีดิวมาเนี่ยเสียชาเลยสุดเลยหามิวนี่เลยคลีบอกมามีดาถ้าเลยหาลีดิวตัวตัวดีตีเลยมาพิสูจน์พิจารณาเลยคลีดิวแต่ด้วยตัวมือเนี่ยพิจารณาคลีดิวพิจารณาสุดเราคงตีได้เลยตัวที่มาพิจารณาวันตาเลยจะพักกันโอ้แต่พักกันจะรอสุดเลยคลีดิววิวามันคลีดิวไม่ใช่เสียชีวิตเนาะจะไปหมดเนาะจะไม่เลย แต่ที่ว่าเราแก่เนี่ยมาว่าชีนี่นะสุดเราไม่รู้ว่าถ้าไม่เพียงมันนี่เนี่ยคลีนิสุดเลยเช่นนะพิสูจน์สังเกตุยามันนี่นะบอกเลยตัวเดียวมาตัวที่เจ็ดนะเราจะฟังเดี๋ยวก็ดีสุดแล้วมีบอกอะไรตัวที่มาตัวที่เจ็ดนะที่ไปแต่เบียร์ขามาตัวโอ้มาสิโอ้ในยันนักข่าวเราเนี่ยหลายเลยหลายเบียร์ตัวเต้าเหม่มาเบียร์เลยตัว มาเอาตั้งมันเสียมันรู้มาลูกเอเดมาเอเชลล์ดีกว่าปีบ้าสุดรู้ปีไหมบอกคุณเลยมาดูลูจีดีเยี่ยชิมมาฮัลโหลมาเดียวจะมาโมดามาเอาเลยมาเอาเรียบยอมเลยอะเล่นเป็นแม่เลยตัวรู้กองนุ่งเศร้าจีนี่จะมาเลยสุดท้ายเขาจะรู้ลูจีดีมาสุดรู้เช่นเลยแต่ตัวรู้เช่นนี้เศร้าจีบีรู้อุบลียาเยี่ยชิมมาดูเลยเนี่ยมีอะไรสิสุดท้ายเขาจะรู้เลยไม่รู้เยี่ยบ่าวปีเดียวเขาจะรู้มีตีคลีมาเลยอะไรตัวเย่ตมีลีบออกมาฮัลโหล
the cable, making it daily when all I do yarrow, a my young one dabble. I had a little cool with Janava. So I got a Janaro, Lugidia by money, Dajale, a ma, 2 years here, coming to the yare, come, a ma, Lugis on yare, or Shima, ma, can be my one. Shima, ဒီဆိတ်ရှိနေတဲ့သူတွေအပေါ်မှာအခုလူကြီးကြက်ပြတ်ထားကြတာလေ။အော်ဒီခလေးကိုတရားကိုဆုံးပြတော်မယ်ဆိုလို့ရှိရင်ဒါမြို့သမီးတွေပေါ့နော်။အမဆောဆောင်းကပြောသလိုပဲအစင်မပြေတဲ့ဟာတွေအများကြီးတော့ရှိကြတာပဲ။အဲ့နောက်အဲ့လိုမျိုးစီးပွားရေးအများကြီးအစင်မပြေတာတွေရှိကြတယ်။ရှိပေမဲ့လည်းကိုယ့်ရဲ့မိမိရဲ့တာသမီးတရားကိုတော့ရင်းရင်းဆက်ဆက်တော့မဆုံးပြပါနဲ့လို့မှပြောချင်ပါတယ်။ဒီကနေ့လ
အနာဂတ်တွေအဲ့ဒါဆိုလို့ရှိရင်ဒီကလေးတွေနဲ့သွေးမတော်သားမဆက်တဲ့ဘဲနဲ့ပြစ်စုရှန့်ဆောင်ရှောက်နေတဲ့ကိဟာတွေလည်းအများကြီးရှိပါတယ်လူတွေလည်းအများကြီးရှိပါတယ်အဲ့လူလူတွေပေါ်မှာဟိုရှက်တက်ပေးပါလို့အမပြောချင်ပါတယ်အမရဲ့စကားလုံးပေါ်မှာဟိုအမကိုဟိုအပြည့်မမြင်မဲနဲ့ကောင်းတဲ့ဘက်ကနေပဲမြင်စေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့အမကတော့ကလေးတွေဘက်ကနေပဲဟိုပြောပေးတာပေါ့နော်အဲ့တော့ကိုကလေးဖြစ်လာပြီဆိုလို့ရှိရင်တော့အကောင်းဆုံးပြုစုဆောင်ရှောက်ပေးပါလို့ပြောချင်ပါတယ်